မင်္ဂလာပါခင်ဗျာဒီနေ့ပြုလို့ကတော့ကိုရီးယားနိုင်ငံရဲ့အစားအစာတစ်ခုဖြစ်တဲ့အရန်စားလို့ကောင်းတဲ့ဝက်သားသုံးတဲ့သာနာမိတ်ဆက်ပေးခြင်းပါတယ်အခုကျွန်တော်တို့ရောက်နေတာကတော့ဖြောင်းထက်ဘူတာဆီမှာဖြစ်ပါတယ်ကျွန်တော်တို့ဝက်သားသုံးတဲ့သားဆိုင်ကိုသွားဖို့အတွက်သူငယ်ချင်းတွေကိုစောင့်နေတာပဲဖြစ်ပါတယ်မကြသေးခင်ကမှကျွန်တော်တို့စက်ယုံကထွက်သွားတဲ့ညီလေးနဲ့ဝက်သားသုံးတဲ့သားအတူတူစားဖို့အတွက်ဒီနေရာမှာဒီထောင်းထပ်ရော့အစ်မပါဘောနော်ကျွန်တော်ချိန်ထားတာဖြစ်ပါတယ်ကျွန်တော်တို့ဝတ်သားသုံးတဲ့သားစားရင်လည်းဝတ်သားသုံးတဲ့သားနဲ့ပတ်သက်တဲ့ဘုဒ္ဓရာလေးတွေကို sharing လုပ်ပြီးသွားမှာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တယောက်တည်းပြောပြပေးသွားမှာမဟုတ်ပါဘူးကျွန်တော်အတူတူပါဝင်အားဖြည့်ဖို့အတွက်ကျွန်တော်တို့အဆောင်ရဲ့ဇဘုံမှုတယောက်ဖြစ်တဲ့ညင်ရန်ချက်ကောင်းတဲ့မောင်စော်လေးကိုဖိတ်ကွက်ထားပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့မောင်စော်လေးဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဟိုဝတ်သားသုံးတဲ့သားနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပြီးတော့စောင့်ဝန်သားနည်းလေးတွေကိုကျွန်တော်တို့ဝင်ညပေးပါမယ်ပါတယ်ကျွန်တော်တို့လည်းဒီလိုဝတ်သားသုံးတဲ့သားစားရင်လည်းစားရပြောကြအောင Thank you.
就 slide 的那个后果杀价的我拿了他妈都杀的你住院的那边我杀多少就那边有的够没有有的杀五万千五万千五就是眼睛里的就杀了你几天我这怎么对干将，那么干将吧，干将都大力切，后边杀掉。你妈逼还要了，拿一关关公鸭也要打，真的吗？我打你，啊，我打你，你杀了，一个人给他。你跟人家帮忙背，帮忙他的，就干这个活，就给粮的，就不会做呀，给粮地了，不叫咱那给地，怎么无非那给，谁让他给拿去了？然后怎么背？你问他怎么样？你问他压不了，啥人？给那给你，给啥？给卖。我们不要要的旅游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 不要要的